အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ YC Computer Training Center Web Design and Development အတန်းမှာတင်နန်းသားမအောင်ပြီးခဲ့မှာဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီနေ့ပြောပြမှာကတော့ကျွန်တော်နောက်ဆုံး final project ဖြစ်တဲ့ e-commerce business ဖုန်းရောင်းတဲ့ website လေးကိုပြပြပေးမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့ website လေးကိုကြည့်လိုက်အောင်ကျွန်တော်ရဲ့ website ထဲဝင်မှာဆိုရင်create account ဆိုပြီးတော့ sign up လုပ်ပေးရမှာဖြစ်ပါတယ်ကျွန်တော်ဒီမှာကျွန်တော်ရဲ့နာမည်လေးရေးလိုက်ပါမယ်ကျွန်တော် email lower number က strong ဖြစ်တဲ့ lower number ထည့်ရပါမယ်country ကမြန်မာ city ကရန်ကုန် phone number တော့ကျွန်တော် phone number ကိုထည့်လိုက်ပါမယ်ဒီမှာကျွန်တော် sign လုပ်တာ successful ဖြစ်ပါတယ်ဆက်ပြီး okay နေနေပါတယ်ကျွန်တော်ခုနက sign လုပ်ထားတဲ့ Gmail ကိုထည့်ပါတယ် lower number password ကိုကျွန်တော်lower number ထည့်ပါတယ် login ဝင်ပါတယ် income passwordဆက်ပြောရအောင်ကျွန်တော်ရဲ့ website မှာဆိုရင် navigation bar ပါမယ် navigation bar မှာကျွန်တော်ရဲ့ logo ပါမယ် name ပါမယ် sign ပါမယ် home product review about ဆိုပြီးတော့ page လေးခုပါမယ်စကူဆွဲလိုက်မယ်ဆိုရင် search bar ပါမယ် search bar မှာဖုန်းတွေကိုရှာလို့ရမယ်ပြီးလို့ရှိရင်Samsung ကြော်ညာဗီဒီယိုပါမယ်ပြီးတော့ Samsung series Samsung card တွေကိုပြထားမယ် showroom ပြထားမယ် Apple series မှာဆိုရင် Apple card တွေကို showroom ပြထားမယ် Xiaomi မှာဆိုရင် Xiaomi ဖုန်းတွေကို showroom နဲ့ပြထားမယ်ဒီမှာဆိုရင်တော့ category ဆိုပြီးတော့ phone brand တွေကိုပြထားမှာပဲဖြစ်ပါတယ်ပြီးရင် footer ပါမယ်ပြီးရင် product ကိုတစ်ချက်လေ့လာလိုက်အောင် product မှာဆိုရင် search bar ပါမယ်search bar ကလည်းကိုဝယ်ချင်တဲ့ဖုန်းကိုနာမည်ရိုက်ထည့်ပြီးတော့ရှာလို့ရပါတယ်ပြီးလို့ရှိရင်ကတ်တွေပါတယ်ကတ်မှာဆိုရင် image brand name price အသေးစိတ် detail buy now ပါမယ်အသေးစိတ်နှိပ်လို့ရှိရင်ဖုန်းတစ်ခုချင်းစီရဲ့ detail အချက်လက်တွေကိုပြပေးမှာပဲဖြစ်ပါတယ် back to product buy now နှိပ်လို့ရှိရင်ဒီကျွန်တော်ဝယ်လိုက်တဲ့ဖုန်းကကတ်ထဲကိုဝင်သွားမှာပဲဖြစ်ပါတယ်ကတ်ပေးမှာကြတော့ပုံအမည်ဈေးနှုန်းအရေးအတွက်စုစုပေါင်းဖြတ်ရန်ဆိုပြီးတော့ table လေးပါပါမယ်အရေးအတွက်ကိုကြတော့အတိုးလျှော့လုပ်လို့ရပါတယ်ဖြတ်ရန်ကိုနှိပ်လို့ရှိရင် delete လုပ်ပေးပါတယ် product ဘက်မှာနောက်လုံးထည့်လိုက်ပါကတ်ထဲကိုဝင်သွားပါတယ် order တင်မြေကိုနှိပ်လို့ရှိရင်ကျွန်တော်ရဲ့လိုချင်တဲ့ဖုန်းကို admin page ကိုရောက်သွားပါတယ်ဒါကတော့ product page ပါ review မှာကြတော့ navigation bar ပါတယ်ပြီးတော့ review video လေးတွေကို YouTube နဲ့တခါတည်းချိန်ထားပါတယ် iPhone နော်အခုတင်လက်ရှိ S25 Ultra ကပြီးတော့ footer ပါတယ်ဒါတော့ review page ပါ about မှာဆိုရင်ကျွန်တော်ရဲ့ about အကြောင်းပေါ့နော်ကျွန်တော်ဖုန်း website အကြောင်းပါမယ်ပြီးရင် search bar ပါမယ်ဒါတော့ user page ပိုင်းပေါ့နော် user page ကကျတော့ login ဝင်မှကျွန်တော်တို့ဖုန်းတွေဝယ်လို့ရပါမယ်ကျွန်တော် admin ချမ်းကိုဆက်ပြီးလေ့လာလိုက်အောင် admin ချမ်းမှာဆိုရင်dashboard admin dashboard ပါမယ် admin dashboard မှာဆိုရင် order list တွေကိုတစ်ခါတည်းပြပေးမယ် admin dashboard user list ကိုတစ်ချက်လေ့လာမှာဆိုရင် user list မှာကျတော့ admin ပိုင်းကနေပြီးတော့ user ထည့်လို့ရတယ်လို့
admin ကိုလည်း admin အပိုင်းကနေပြီးတော့ထည့်လို့ရပါတယ်ဒီမှာကကျွန်တော် login ဝင်ထားတဲ့ user တွေရဲ့ detail အချက်အလက်တွေကိုပြတာတည်ပဲဖြစ်ပါတယ်user ID user name user email user country user location user phone password role ပြီးတော့ action ဆိုပြီးတော့ပါပါတယ်edit ကိုနှိပ်လို့ရှိရင်အဲ့ဒီ user ကိုကိုကပြင်လို့ရပါတယ် user name ကိုပြင်လို့ရတယ်password လည်းပြင်လို့ရတယ်email လည်းပြင်လို့ရပါတယ်ဒါကတော့ user list ပါ category မှာကျတော့ကိုတင်ရှင်တဲ့ဖုန်းကို search bar မှာပေါ်ဖို့အတွက် category မှာထည့်လို့ရပါတယ် category မှာထည့်လို့ရှိရင် search bar မှာအလိုတကူရှာလို့ရပါတယ်product list မှာကျတော့ကျွန်တော် product detail မှာပြဖို့အတွက် product list မှာ detail ချက်လက်တွေကိုထည့်လို့ရပါတယ်ထည့်ပြီးတော့ product list table ရှိပါတယ် product list table မှာ image name price category နောက် detail ချက်လက်တွေကိုဖော်ပြပေးမှာဖြစ်ပါတယ်detail ချက်ကိုထည့်လိုက်တဲ့ detail ချက်လက်တွေကို edit လုပ်လို့လည်းရပါတယ် edit လုပ်လို့ရပါတယ် cancel ဖြတ်လို့လည်းရပါတယ် delete လုပ်လို့လည်းရပါတယ်ပြီးတော့ order list မှာဆိုရင်customer ကဝယ်လိုက်လို့ရှိရင် order list ထဲကို customer ဝယ်လိုက်တဲ့ဖုန်းနဲ့ customer name ရယ် phone number ရယ်ပြီးတော့ product name ရယ် quality ရယ် amount တွေဝင်လာမှာပဲဖြစ်ပါတယ် balance ကကြတော့customer ဝယ်လိုက်တဲ့ဖုန်းနဲ့ကျွန်တော် website မှာရှိတဲ့ဖုန်းအရေးအတွက်တွေကိုပြပြီးတော့ stock ကဘယ်လောက်ထုတ်သွားပြီလဲရောင်းထွက်လဲအဲ့ဒါကိုပြပေးရပဲဖြစ်ပါတယ်balance လည်း edit လုပ်လို့ရပါတယ်ကိုလိုလို edit လုပ်လို့ရပါတယ် balance quantity management ကိုက management လုပ်လို့လည်းရပါတယ် category ထဲမှာထည့်ထားမှာဒီမှာ management လုပ်လို့ရတာပဲဖြစ်ပါတယ်ဒါကတော့ admin ချမ်းပါကျွန်တော်ဗီဒီယိုကြည့်ပြီးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ